ကဲကျွန်တော်စပြီးတော့ factory reset လုပ်တဲ့အကြောင်းလေးကိုစပြီးတော့လေ့လာလိုက်အောင်ပါကျွန်တော် Android phone တော်တော်များများဟာ hardware ပျက်စီးမှုမဟုတ်ဘဲနဲ့ software ကြောင့်ဖြစ်တဲ့ပြဿနာတော်တော်များများဒီ factory reset လုပ်ခြင်းအပြင်ကျွန်တော်ပြန်လဲကောင်းမွန်နိုင်တဲ့ຢာတိုင်းတော့အများရှိပါတယ်ပေါ့အဲ့တော့ကျွန်တော် factory reset လုပ်တဲ့ဟာတကယ်တမ်းတော့ကိုယ်တိုင်လုပ်ဖို့တော့မတင်ဘူးပေါ့နော်နားဟိုကိုယ်တိုင်လုပ်လို့အဆင်မပြေတဲ့အခါမှာ FRB လော့ချတာတို့ account လော့ချသွားတာတို့ဖြစ်တတ်တယ်ကိုယ့်ရဲ့ username နဲ့ password တွေမှတ်မိရင်တော့ပြဿနာမရှိပါဘူးဒါပေမဲ့နားလည်တဲ့လူကိုလုပ်ခိုင်းပါဒါကတော့ကျွန်တော်တို့ကဘူးတူတာအနေနဲ့ knowledge sharing လုပ်တဲ့ video တစ်ခုအနေနဲ့ရယ်လုပ်ရင်ဒီလိုလုပ်ရပါတယ်ဆိုတဲ့ဟာကိုကျွန်တော်တို့ရှင်းပြပေးတာပါအဲ့တော့စပြီးတော့ကြည့်လိုက်အောင်ကျွန်တော်ဖုန်းကင်တဲ့လူတွေအနေနဲ့ကတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့မှာမဖြစ်မနေဖုန်းတစ်လုံးကိုဒီ factory reset ချရဲဆိုတာဝယ်တုန်းကအတိုင်းအသစ်ဖြစ်အောင်ပြန်ပြီးတော့လောက်တာဖြစ်တဲ့အတွက်ဒီထဲမှာတွင်းထားတဲ့ data တွေအားလုံးပျက်စီးပါမယ်ကိုရိုက်ထားတဲ့ဓာတ်ပုံတွေ note တွေနောက် content တွေပျက်စီးမှာဖြစ်ပါတယ်အဲ့တော့ပျက်စီးမှာဖြစ်ပါတယ်ဆိုတော့ online ပေါ်မှာ backup မရှိတဲ့သူတယောက်အနေနဲ့ factory reset လုပ်မယ်ဟဲ့ဆိုရင်မတိုင်ခင်မှာဘာလုပ်တင်လဲဆိုတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ data တွေကို backup လုပ်တင်ပါတယ်အဲ့တော့ backup လုပ်မယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ content ကို backup စလုပ်မယ်ပေါ့ကျွန်တော်မှဆိုရင်ဒီထဲမှာဆိုရင်ဖုန်း content တွေအများကြီးရှိတယ်ပေါ့เนาะကျွန်တော်ဒီဖုန်း content တွေကျွန်တော်တို့အများကြီးရှိတယ်ပေါ့เนาะအဲ့တော့ဖုန်း content တွေအများကြီးရှိတော့ဒီကောင်တွေကိုကျွန်တော်တို့ backup လုပ်မယ်ဆိုရင်တော့လောက်ရတာလည်းအလွန်လွယ်ကူရိုးရှင်းပါတယ်ဒီမီဖုန်းမှာတော့ဒီထိတ်ကအဆက်လေး30မှာတစ်ချက်နှိပ်လိုက်ပါအဲ့တော့နှိပ်ပြီးရင်ကျွန်တော် backup လုပ်မှာဖြစ်တဲ့အတွက်ကျွန်တော် import and export content ဆိုတာရှိတယ်import export content မှာကျွန်တော်တစ်ချက်နှိပ်လိုက်ရင်ရပါပြီနှိပ်ပြီးရင်ကျွန်တော်တို့လောလောဆယ်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဒီ content တွေကို export လုပ်မှာပေါ့ export to storage နှိပ်ပြီးပါနှိပ်ပြီးရင်ကျွန်တော်တို့ဒီမဲ့ကျွန်တော်တို့ဒီ content file က0လေးလုံး 2 VCS ဆိုပြီးပေါ်မယ်ပေါ့ပထမဆုံးအနေနဲ့လုပ်မယ်ဟဲ့ဆိုတော့0လေးလုံး1ပေါ့အဲ့တော့ကျွန်တော်0 2ဆိုပြီးတော့သူရဲ့ file name လေးလည်းဖော်ပြပေးတာမြင်ရမှာဖြစ်ပါတယ်เนาะကျွန်တော်0လေးလုံးဆိုတော့ okay လုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီ will be export shortly ဆိုတာခဏနေမင်းရဲ့ contact တွေbackup လုပ်တာပြီးပြီလို့ပြောပါတယ်အဲ့တော့ကျွန်တော်တို့ backup လုပ်တဲ့ဟာရမရလွယ်ပါတယ်ဝင်ကြည့်ခြင်းနဲ့ဟဲ့ဆိုရင် file manager ထဲမှာတစ်ချက်နှိပ်လိုက်ပါနှိပ်ပြီးကျွန်တော် storage ရှိပါတယ်အဲ့ဒီ contact file လေးကအများကြီးဒီလိုလူပုံစံလေးနဲ့ VCS file ဆိုပြီးတော့ပေါ်ပါတယ်ကျွန်တော်တို့ခုနကလုပ်လိုက်တာ0လေးလုံး2ဆိုပြီးတော့ဒါ contact file ကိုဖုန်းရဲ့ storage ထဲမှာ backup လုပ်ပါတယ်ပြီးရင်ကျွန်တော်နောက်ထပ် backup လုပ်တင်တာ note တွေရှိပါတယ်ကျွန်တော်တို့က MI account သုံးတဲ့ user တွေဖြစ်တဲ့ဟိဆိုရင်တော့ပြဿနာမရှိဘူးကိုယ့်ရဲ့ MI account ပြန်ထည့်လိုက်တာနဲ့ဒီ content တွေဒီကျွန်တော်တို့ note ရေးထားတဲ့ဟာတွေပြန်ဝင်ပါတယ်တကယ်လို့ကိုက MI account မသုံးတဲ့သူတယောက်အနေနဲ့တော့ note တွေကိုတကယ်လို့အလွယ်တကူသိမ်းနေတယ်ဆိုသိမ်းတဲ့နေရာတော့လွယ်ပါတယ်ကိုမှတ်ထားတဲ့ note တွေတွေကိုတစ်ချက်ဝင်ပြီးရင် screenshot တွေရိုက်သွားလိုက်ပေါ့နော်ကျွန်တော်အဲ့လို screenshot တွေကျွန်တော်တို့ဒီလိုရိုက်လို့ရပါတယ်ပေါ့နော်နေလိုက်ဝင်လိုက်ပြီးရင်ကျွန်တော်တို့ဒီလို screenshot တွေကျွန်တော်တို့ရိုက်ပြီးတော့ကျွန်တော်တို့သိမ်းလို့ရပါတယ်အဲ့ဒါဆိုရင်တော့ဒါကိုယ့်ရဲ့ screenshot တွေအရေးကြီးတဲ့ဟာတွေကိုဒီလိုဒါအလွယ်နည်းပေါ့နော်screenshot ရိုက်ပြီးတော့ note တွေကိုသိမ်းတာပါနောက်ထပ်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဓာတ်ပုံတွေသိမ်းတယ်ပေါ့ကျွန်တော်တို့gallery ထဲမှာကိုယ့်ရဲ့နှစ်လာလေထားပတ်ထားတဲ့ဓာတ်ပုံတွေကျွန်တော်မပြတ်စည်းခြင်းဘူးသိမ်းခြင်းနဲ့ဟိဆိုရင်လည်းကျွန်တော်တို့ဒီကောင်တွေအားလုံးကိုကျွန်တော်သိမ်းလို့ရပါတယ်ပေါ့အဲ့လိုသိမ်းလို့ဖို့အတွက်ကတော့ကျွန်တော်2မျိုးလုံးနဲ့သိမ်းပြပေးမယ်ပေါ့ပထမဆုံးအနေနဲ့အားလုံးရဲ့လက်ထဲမှာအလွယ်တကူရှိနိုင်တာဒီလို memory card တော့ရှိမယ်ပေါ့နော်အဲ့တော့ memory card နဲ့သိမ်းမယ်ဟိဆိုရင်လည်းဒါ memory card ထဲကိုလည်းသိမ်းပါမယ်သိမ်းကျွန်တော်တို့ဘယ်လိုသိမ်းလို့ဆိုတော့ထုံးစံတိုင်းကိုယ့်ရဲ့ဖုန်း memory card ထဲကို memory ထည့်ပေါ့နော်အဲ့တော့တခါတည်းဒီနေ့ကြည့်လိုက်ပါပေါ့ဖြစ်နိုင်ရင်တော့ factory reset ချတဲ့ကိစ္စကနားလေတက်ကြွတဲ့လူစိုင်းအောင်ခိုင်းတာပိုအဆင်ပြေပါတယ်ဒါကျွန်တော်တို့ကအမြဲပြောနေတဲ့ knowledge sharing video လေးတင်ပေးပါဆိုတဲ့အတွက်ကကျွန်တော်တို့ knowledge sharing အနေနဲ့တင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီမဲ့ကျွန်တော်ထည့်မယ် memory card လေးထည့်မယ်ရောထည့်ပြီးရင်ဒါကျွန်တော်တို့အဲ့တော့ဖုန်းမှာကျွန်တော်တို့ဒီ memory card ထည့်ပြီးရင် SD card A connector ဆိုပြီးတော့ဒီမဲ့ကျွန်တော်တို့ပေါ်သွားတာကိုမြင်ရမှာဖြစ်ပါတယ်เนาะကျွန်တော် SD card A connector ဆိုပြီးတော့ကျွန်တော်တို့ပေါ်သွားပြီဆိုတော့ကျွန်တော်တို့ဒီမဲ့ဘာလုပ်မလဲဆိုတော့တိမ့်မဲ့ဟိဆိုရင်ကျွန်တော် file manager တွေကိုသွားမယ်ပေါ့file manager ထဲမှာကျွန်တော်ပုံမှန်ဆိုရင်ဒီမဲ့ internet storage ဆိုပြီးတော့ဒီတေးသေးလေးစာလေးပေါ်နေတယ် internet storage ဆိုပြီးတော့ရှိတယ် copy ကူးမယ်ဆိုတော့ကျွန်တော် backup လုပ်ဖို့အတွက်ကကျွန်တော်တို့ DCIM folder ဒီအပြင်နဲ့ Android phone MI phone မှာမဟုတ်ပါဘူးဘယ်ဖုန်းမှာပဲဖြစ် DCIM folder ဒီကျွန်တော်တို့ရဲ့ screen shot ရိုက်ထားတာတွေ screen recorder ရိုက်ထားတာတွေဖုန်းကင်မရာနဲ့ဓာတ်ပုံရိုက်ထားတဲ့အားလုံးဒီ DCIM ဆိုတဲ့ folder လေးထဲမှာပဲရှိပါတယ်အဲ့တော့အဲ့ကောင်လေးကိုကျွန်တော်တို့က copy ကူးချင်တော့အဲ့ကောင်လေးကိုတစ်ချက်ဖိထားလိုက် sorry ကျွန်တော်ဖိထားလိုက်မယ်
ဖိထားလိုက်ပြီးဒီမဲ့အမှန်ကြီးလေးပေါ်လာပြီးအဲ့ဒါကို copy ကူးမယ်နောက်မဖြစ်မနေကျွန်တော်တို့ခုနက content ကကျွန်တော် VCS 2လာဒီကောင်လေးကိုကျွန်တော်တို့ copy ကူးဖို့လိုမယ်အဲ့တော့ VCS ကိုဒီကောင်လေးအမှန်ချင်းရှင်းတကယ်လို့ကိုကနောက်ထပ်ဗီဒီယိုတွေ movie တွေကိုတင်ထားတာကျွန်တော်ဇက်ပြာတို့ဘာလို့လဲမှာကူးထားတာရှိရဲဆိုရင်လည်းဇက်ပြာ folder တို့ကိုသိမ်းကျင်တဲ့ folder ပေါ့နော် movie ဆိုလဲ movie ရှိရင်movie folder ကြိုက်တဲ့ကို backup လုပ်ချင်တဲ့ folder လေးတွေကိုအဲ့လိုအမှန်ချင်းလေးလုပ်လိုက်ပါအရေးကြီးဆုံးကတော့ DCIM ဒီကိုရိုက်ထားတဲ့ပုံတွေရမယ်ဒီ content ဒီ content backup ရမယ်ပေါ့အဲ့ဒါပြီးရင်ကျွန်တော်ဒီကောင်ကို copy ကူးမယ်ဟဲ့ဆိုရင်ကျွန်တော်ဒီမဲ့မိုးကိုတစ်ချက်နေပါပြီးရင် copy ကိုနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ဘယ်မှာ copy ကူးမှာဆိုတော့ဒီမဲ့ကျွန်တော် memory card လို့မပေါ်သေးဘူးပေါ့နော်အဲ့တော့ဒီမဲ့မြားလေးရှိရဲ့ပတ်မြားလေးကိုတစ်ချက်နှိပ်လိုက်ပါဒီမဲ့အဲ့ဆိုကျွန်တော်တို့ internet share storage ဆိုတာဖုန်းရဲ့ storage ကျွန်တော်ကူးမှာ SD card ထဲမှာကူးမှာဖြစ်တဲ့အတွက် SD card ကိုတစ်ချက်နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ paste လောက်လိုက်တဲ့ဟဲ့ဆိုလဲ direct ရောက်သွားပြီပေါ့နော်တကယ်လို့မလုပ်ချင်ဘူးကိုကfolder create တစ်ခုလုပ်လိုက်လေရတယ်အဲ့တော့ဒီမဲ့တော့ကျွန်တော် create တစ်ခုလုပ်လိုက်ပြီပေါ့နော် create လုပ်ပြီးတော့ကျွန်တော် backup ပဲ backup ဆိုတော့ဒါတော့ကိုနာမည်ပေးရပါတော့ကိုကြိုက်တဲ့နာမည်ပေးလို့ရပါတယ် backup ဆိုတဲ့ folder တစ်ခုကျွန်တော်ဖန်တီးလိုက်မယ်အဲ့တော့ဒီမဲ့ backup ဆိုတဲ့ folder လေးကိုအဲ့ SD card ထဲမှာဖန်တီးပြီးသွားပြီပြီးရင်ကျွန်တော်တို့ paste လုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီဖုန်းထဲမှာရှိတဲ့ data တွေကိုmemory card ထဲကိုပြောင်းရွှေ့ပြီးတော့တင်လိုက်တဲ့အဆင့်အောင်မြင်သွားပြီးဆုံးပါပြီဒါ memory card နဲ့တင်တာအဲ့လိုမဟုတ်ဘူးကိုယ့်ရဲ့ဖုန်းကဆိုကြပါစို့ K35G လို့ဘာလို့လို့မျိုးဖုန်းတွေမှာ factory reset ချခြင်းနဲ့ဟဲ့ဆိုရင်ကျွန်တော်ဒီလို memory card ထည့်လို့ရတဲ့ slot မပါတာဖြစ်တတ်ပါတယ်အဲ့တော့မပါတာဖြစ်တတ်တဲ့ဟဲ့ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီလို OTG stick လေးတွေရှိတယ်အဲ့တော့အဲ့ OTG stick လေးကိုဖုန်းထဲမှာထုတ်ပြီးခုနလိုပဲ backup လုပ်လို့ရပါတယ်အဲ့တော့လုံးမယ်ဟဲ့ဆိုလဲကျွန်တော်တို့ခက်လားဆိုတော့မခက်ပါဘူးအလွန်လွယ်ပါတယ် SD card မပါဘူးဆိုဒီလို OTG stick လေးနဲ့ကျွန်တော်ဖုန်းမှာထိုးလိုက်ပါကျွန်တော်ဖုန်းကထိုးပြီးလိုက်ပြီးဒါကတော့သူစက်ပြာနဲ့ဖွင့်มาလာမယ် cancel ပဲနှိပ်လိုက် backup လုပ်မယ်ဆိုတော့ထုံးစံအတိုင်းပဲကျွန်တော်ဘယ်ထဲကိုသွားမှာတော့ဆိုတော့ကိုဖုန်းထဲမှာရှိတဲ့ file manager တွေကိုသွားပါfile manager တွေကိုသွားပြီးထုံးစံတိုင်းကျွန်တော်တို့ရဲ့ရိုက်တဲ့ဓာတ်ပုံတွေဒီ DCIM folder မှာရှိတဲ့အတွက် DCIM folder ဒီကူးရမယ်ဖိထားလိုက် sorry ဖိထားပြီးဒီမဲ့အမှန်ကြီးလေးပေါ်လာပြီပြီးရင်ကျွန်တော်တို့နောက်ထပ်ပါကူးမအောင်ဆိုတော့ content file တစ်ခုကူးရမယ်ပြီးရင်ကိုသိမ်းခြင်းတဲ့ဟာတွေအဲ့လိုကူးမဲ့ကိုကူးခြင်းတဲ့ folder တွေကိုမှန်ချစ်ပြီးရင်ကျွန်တော်တို့ copy ကူးမှာဆိုတော့ copy ပေါ့ copy လုပ်မယ်လုပ်ပြီးရင်ကျွန်တော်တို့ခုနကပြောတဲ့အတိုင်းပဲဒီ copy ဒီချမှာ internet storage ထဲကိုကူးမှာမဟုတ်ဘူးအခြား drive ထဲကိုကူးမှာဖြစ်တဲ့အတွက်ဒီအများလေးနောက်များလေးမှာတစ်ချက်နေလိုက်ကျွန်တော် storage internet storage ရှိရာဖုန်းရဲ့ storage ကျွန်တော်တို့အခုထည့်နေမှာ USB storage ထဲမှာ USB storage ထဲကိုထည့်မှာအဲ့တော့ဒီမဲ့ folder တစ်ခုကျွန်တော်ဖန်တီးလိုက်ပါအောင်မယ်เนาะကျွန်တော်တို့ဟို PB ရောကြီးမဖြစ်အောင်လို့ folder တစ်ခုအဲ့တော့ကျွန်တော်တီဟာဆိုတဲ့ folder ဖန်လိုက်မယ်ဗျာတီဟာ backup ပြီးရင် okay လုပ်ပြီးအဲ့တော့ကျွန်တော်ဒီမဲ့တီဟာ backup ဆိုတဲ့ folder လေးကိုလိုက်ရှာလိုက်ပါတီဟာ backup တွေကိုဝင်ပါပြီးရင် paste လုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဓာတ်ပုံတွေ content တွေအားလုံးကို backup လုပ်ပြီးတဲ့အနေအထားကိုရရှိပြီဖြစ်ပါတယ်ဒါက backup လုပ်တဲ့နည်းပြီးပေါ့အဲ့တော့ကျွန်တော်တို့ factory reset ချမယ်ဆိုတော့ဟိုဒါဆိုရင်ဒါကျွန်တော်တို့ဖုန်းထဲမှာပါတယ်တချင်းဆိုလဲတချင်း folder ကတော့ကိုယ့်အကူတင်ဖို့လိုမယ်ပေါ့နော်factory reset ချမယ်ဆိုရင်ကျွန်တော်ထပ်ပြောစရာရှိတာကျွန်တော်ဒီထဲမှာရှိတဲ့ MI account တွေရှိတဲ့ဟဲ့ဆိုရင်ကြိုတင်ပြီးတော့ဒီ MI account တွေကို sign out လုပ်ပါ sign out လုပ်ဖို့မသိဘူးဟဲ့ဆိုရင်သွားပြီးတော့ factory reset မချပါနဲ့ကျွန်တော် log ချမှာဖြစ်ပါတယ်အဲ့တော့ဒီ account security ကိုဖုန်းနံပါတ်နဲ့အဓိက factory reset ချမယ်ဟဲ့ဆိုရင်ဖုန်းထဲမှာပါသမျှ data တွေဒီအားလုံးပြတ်ပါမယ်ပြီးရင် account တွေပါရင်မဖြစ်မနေထွက်ဖို့လိုပါမယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုကျွန်တော် sign out လုပ်မယ်ပေါ့နော် sign out လုပ်ပြီးတော့ကျွန်တော်ထွက်မယ် remove လုပ်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီကောင်ကိုတော့ sign out လုပ်ပြီးတော့မထွက်ပြတော့ဘူးเนาะတကယ်လို့ကိုကစိုးကျိုးအနေနဲ့ဘယ်လိုရှိလို့ဆိုတော့ကျွန်တော်ပြချင်လို့ပေါ့နော်password မှတ်မိဘူးဆိုရင်ဒီလိုမျိုးကြီးဖြစ်တတ်တယ်ဆိုတာလည်းသိအောင်လို့အဲ့တော့ဒါကတော့ကျွန်တော်တို့ password မှတ်မိတယ်ပြဿနာမရှိဘူးပေါ့နော်ကျွန်တော် password မှတ်မိတယ်ပြဿနာမရှိဘူးအဲ့တော့ဒီအားတွေကိုရှိရင်ဒီကောင်ကနေပြီးတော့ကျွန်တော်တို့ sign out လုပ်ရမယ်အဲ့တော့ factory reset ကိုမြင်တာအောင်ကျွန်တော်နှစ်ခုလုံးချပြပါမယ်နားမလည်ရင်တော့မချပါနဲ့အဲ့တော့ဟိုအဲ့ reset ချဖို့အတွက်လည်းဘာမှထူးထူးမရှိဘူးကျွန်တော်တို့ဒီနေ့reset ပေါ့ reset ဆိုပြီးတော့ search bar မှာရိုက်လိုက်
reset ကြိုက်မယ်ဟေးဆိုအဲ့မဲ့ကျွန်တော်တို့ factory reset ဆိုပြီးတော့ MI ဖုန်းတွေမှာပေါ်တယ်အဲ့ factory reset ထဲကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ဒီမဲ့ erase all data ဆိုတာရှိပါတယ်လား erase all data ဖုန်းရဲ့အောက်မှာကြည့်လိုက်ရင်ဒီမဲ့ကျွန်တော်တို့erase all data ဆိုတာပေါ်ပါတယ်အဲ့တော့ကျွန်တော်ဖြတ်မယ်ဆိုတော့ erase all data နှိပ်လိုက်တာနဲ့ဖုန်းထဲမှာရှိတဲ့ data အားလုံးပြတ်ပါမယ်ဝယ်တော့စက်ရုံကထုတ်တဲ့အတိုင်းအတစ်အနေထားကိုရပါမယ်ဖုန်းပြတ်တာမဟုတ်ပါဘူးဒါပေမဲ့ factory reset လုပ်တဲ့ကောင်းတဲ့အချက်ကတော့ကျွန်တော်တို့ Android ဖုန်းတွေမှာဖြစ်တတ်တဲ့ software ကြောင့် error တွေအားလုံးဒီ software ကြောင့်သာမှန်တယ်ဟေ့ဆိုရင်တက်ပါတီ software ကြောင့်သာမှန်တယ်ဟေ့ဆိုရင်အားလုံးဖြည့်ရှင်းပြီးသားဖြစ်ပါတယ်အဲ့တော့ erase all data နှိပ်ထလိုက်ပါမယ် factory reset ထပ်နေလိုက်ဒီမဲ့ကျွန်တော် account password တောင်းပါတယ်ဟဲ့လားအဲ့တော့ကျွန်တော်ကတော့ password သိရတဲ့အတွက် password ရိုက်လိုက်မယ်ပေါ့နော်အဲ့တော့ကောင်းတယ်ဗျဘာလို့ဆိုတော့တကယ်လို့ account password မသိဘူးဆိုရင်တော့ factory reset ချလို့မရအောင်ဆိုတော့အဲ့ရလေကောင်းတဲ့ချက်ပါလေကျွန်တော် password ကတော့ရိုက်မပြတော့เนาะကျွန်တော်ဒီပဲကျွန်တော်ရိုက်လိုက်တော့မယ်အဲ့တော့ဒါကျွန်တော် factory reset ချလိုက်ပြီပေါ့နော် factory reset ချလိုက်ပြီဆိုတော့ကျွန်တော်ဒီမယ်သူဒါကြီးကိုချမှာလားမင်းသိကြလား find device off ဟောမှာ find device is off ဖြစ်သွားပြီပေါ့နော်ဒါ account password မသိရင်မရှောင်ကောင်းတယ်အဲ့ဒါကောင်းတယ်ဒါပေမဲ့လုံးမယ်ဆိုရဲဆိုရင်နားလည်မှလုံးပါနားမလည်ရင်ဒါလုံးဝတိုင်ပတ်ပြီးပြဿနာတက်နိုင်တဲ့အနေအထားမှာရှိလို့ပါ data တွေဆုံးရှုံးနိုင်ပါတယ်နောက်ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်ပါပေါ့အဲ့တော့သူဟာနဲ့သူစက်ကြီးကစက်ရုံကဝယ်တဲ့အတိုင်းအသစ်ဖြစ်သွားပါလိမ့်မယ်အဲ့တော့ခဏဆောင်နောက်တစ်ခါကျွန်တော်တို့ MI Global ဖြစ်ဖြစ်အခြားဖုန်းတွေမှာဆိုရင်ဘာဖြစ်တတ်တုံးဆိုတော့ကျွန်တော်တို့ Google account တွေပါပါတယ်အဲ့တော့အဲ့ဒီ data တွေ backup လုပ်တာတော့ထုံးစံတိုင်းကျွန်တော် backup လုပ်ရတယ်ဒီမဲ့တော့ကျွန်တော်ဒီတလုံးကကျွန်တော်တို့ဒါ factory reset ချတော့ဘာမှမကြောက်နဲ့ factory reset ချမယ်ဟိဆိုရင်အဲ့တော့အနည်းဆုံး90%လောက်ရှိအောင်တွင်းထားတင်ပြီးတော့သူကလည်းသူအနည်းဆုံးကြာအောင်ဆိုခါလေးကြာရင်10မိနစ်နဲ့10မိနစ်လောက်ထိတက်တာပြန်ကြာတတ်တဲ့အနေအထားမှာရှိရပေါ့အဲ့ဒါတော့စောင်းပါမယ်ပေါ့တကယ်လို့ကိုက Google service ပါတဲ့ဖုန်းတွေဆို Android version 5 attack ကစပြီးတော့ FRB law ဆိုပြီးတော့ law ကြတတ်ပါတယ် factory reset မချခင်မှာကျွန်တော်တို့အနေနဲ့ account တွေကို sign out လုပ်ဖို့လိုပါတယ်အဲ့တော့ sign out လုပ်ဖို့လိုပါတယ်ဆိုတကယ်လို့ကိုကဒါကျွန်တော် global version ကိုပြောမှာဒါဆိုရင်ဒါ MI account ရှိတယ်အဲ့တော့ MI account တွေကိုကျွန်တော် sign out လုပ်မယ်ဆို sign out မှာတစ်ချက်နှိပ်ပါပြီးရင်တော့ကျွန်တော်တို့ဒါကျွန်တော် sign out လုပ်တာပေါ့နော်ဒီမဲ့သူကလည်းသူ factory reset ချနေအဲ့ဒါဆိုကျွန်တော် sign out လုပ်လိုက်ပြီအဲ့လို account တွေ sign out လုပ်ရပါမယ်နောက် Google account တွေပါတဲ့လူတွေကလည်း Google account တွေ remove လုပ်ရပါမယ်အဲ့တော့ကျွန်တော်တို့ဒီမဲ့အဲ့တော့ Google ထဲမှာဝင်ပြီးတော့ sign out လုပ်တာအဲ့ account and sync ဆိုတာရှိတယ်ဖုန်းမှာเนาะဒါကျွန်တော် MI ဖုန်းမှာမဟုတ်ဘူးကျွန်တော်အခြား Oppo Vivo Huawei Samsung တွေမှာလည်းဒီ account and sync တွေကိုဝင်မယ်ဝင်ပြီးရင်သက်ဆိုင်ရာဒီမဲ့ကျွန်တော် Google account ရှိတော့ Google account ကို remove လုပ်မယ်ဆို Google account ကိုတစ်ချက်နှိပ်ပြီးရင်ဒီမဲ့ more ဆိုတဲ့ button လေးရှိရမယ် more မှာနှိပ်ပြီးရင် remove account နှိပ်လိုက် password မသိလေရတယ် Google account ရဲ့remove account ဆိုရင်ဒါလုံးဝ account မရှိတော့ဘူးအဲ့လို account တွေကိုဖယ်ရှားပြီးတော့ factory reset ချမှာ account တော့ကြာချင်းကနေကင်းဝေးမှာပါအဲ့တော့ factory reset ကို account password တွေမသိဘဲနဲ့ Google account password တွေမသိဘဲနဲ့ factory reset မချပါနဲ့အရင်ဆုံး factory reset မချခင်မှာ account တွေရှိမရှိတေချာစစ်ပါပြီးရင်ထုံးစံတိုင်းပဲကျွန်တော် factory reset ချမယ်တကယ်လို့ပင်သားရှိမယ်မသိဘူးဆိုရင် reset တာတစ်ချက်ရိုက်ကြည့်လိုက် RESET reset ဆိုပြီးရေးလိုက်ရင်ဒီမဲ့ reset ဆိုတဲ့ဘောဒီမဲ့ factory reset ဆိုပြီးတော့ပါလာရော factory reset ကိုနှိပ်ပါပြီးရင် erase all data ကိုနှိပ်လိုက်ပါပြီးရင် factory reset ပေါ့အဲ့တော့ပြီးရင်ကျွန်တော်တို့ next နှိပ်မယ် okay နှိပ်မယ်ပေါ့ဒီမဲ့တော့ကြာတယ်เนาะအဲ့တော့တချို့ကဘာဖြစ်တတ်တုံးဆိုတော့စောင်းရတာယူငါဖုန်းကြီးပြန်မတက်တော့တော့ဆိုပါဝါဖွင့်တာပိတ်တာကြီးထိုင်လုံးနေပါဆိုဘာမှလုပ်စရာမလိုပါဘူးအေးစိတ်ချမ်းသာလက်ချမ်းသာစောင့်ပါကြာပါတယ်เนาะအဲ့တော့ factory reset တာနှလုံးလုံးချတာဒီကောင်းဆိုတာကျွန်တော်တို့ factory reset ချထားတဲ့အချိန်ကြာတယ်ပေါ့เนาะကြာတယ်ဆိုတော့9မိနစ်10မိနစ်ကြာတတ်ပါတယ်လုံးဝစက်ကလုံးဝအတစ်တိုင်းအနေထားတိုင်းဖြစ်သွားမှာဖြစ်ပါတယ်စက်ရုံကထုတ်တဲ့အတိုင်းဝယ်တဲ့အတိုင်းပေါ့เนาะအဲ့တော့ကျွန်တော်တို့ data တွေပြန်ထည့်ခြင်းလည်းလွယ်ပါတယ်data ထည့်တဲ့နည်းပါတစ်ခါလေးပြလိုက်ပါမယ်အဲ့တော့ဒီလိုတက်တယ်စောင်းပါမယ်
Okay အဲ့တော့တလုံးကကျွန်တော်ပြန်တက်လာပါပြီတက်လာဆိုပထမတော့ကြာတယ်ပေါ့နော်အဲ့တော့ကိုဖုန်းကပြတ်တာလည်းမဟုတ်ပါဘူး factory reset လုပ်ရတဲ့အချိန်ကကြာကိုကြာတက်တာပါအဲ့တော့ကျွန်တော်တို့ English ကိုရွေးမယ်ပြီးရင်ကျွန်တော်တို့ဒါတော့နော်ဒါအသစ်တိုင်းပြန်ဖြစ်သွားပြီပေါ့ရှေ့ကပြောတဲ့နည်းအတိုင်းပဲကျွန်တော်တို့မလွဲမသွေပေါ့နော်မလွဲမသွေဆိုတာအဲ့ဒီ procedure အတိုင်းလုပ်မယ်ဆိုတဲ့သူတွေကလည်းတကယ်တော့ကိုယ်တိုင်မ try တာကောင်းပါတယ်နားလေလို့လုပ်ခိုင်းမှာခက်လားဆိုတော့လည်းမခက်ပါဘူးဒါပေမဲ့ကိုယ့်ရဲ့ data ဆုံးရှုံးမှာတော့ကျွန်တော်တို့ log တွေကျသွားမှာတော့စိုးရိမ်ပူပန်လို့ပြောတာပါအဲ့တော့ဒါဆိုရင်ကျွန်တော်တို့ဝယ်တဲ့ဖုန်းကအတစ်တိုင်းဖြစ်သွားပြီပေါ့ကျွန်တော်တို့ဂျာထဲမှာထည့်ပြောရရင်ဟဲ့လားကျွန်တော် MIUI တွဲတင်လိုက်တယ်သုံးနေရတာအဆင်မပြေဘူးလို့နောက်ပြီးတော့ call recorder တွေပျောက်သွားတာတို့ screen recorder တွေမပါတော့ဘူးဆိုတဲ့သူတွေအနည်းအရင်ဆုံးဒီလို factory reset လုပ်ပြီးတော့try ကြည့်တင်ပါတယ်ပေါ့နော်ဆိုင်ကိုမသွားခင်မှာပေါ့အဲ့တော့ကျွန်တော်တို့ဒီမယ်နောက်ထပ်ခုန content လေးကိုပြန်ထည့်ပြမယ်ပေါ့နော်ထည့်မယ်ဆိုတော့ဘာမှမခက်ဘူး content ထည့်တယ်ဆိုတာလေအဲ့ဒါကျွန်တော်တို့ဒီ stick လေးကိုဒီထဲမှာထိုးလိုက်တယ်ထိုးပြီးရင်ကျွန်တော်တို့ပြန်ထည့်မယ်ဆိုတော့ file manager ရဲ့ကိုဝင်မယ်ပေါ့နော်ဝင်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့အခုန storage ထဲကိုသွားပေါ့ storage ဆိုတော့ဒါကျွန်တော်တို့ဘယ်ထဲမှာရောက်နေတာတော့ဆိုတော့ဖုန်းရဲ့ internet share storage ထဲမှာရောက်တော့ကျွန်တော် USB stick ထဲက copy ခုချင်တာအဲ့တော့ဒီ SF34 မှာနေပြီးရင် USB ကိုရွေးလိုက်ပါရွေးပြီးရင်ကျွန်တော်တို့ခုနက backup မဟုတ်ကျွန်တော်တီဟာ backup ဆိုပြီးတော့ backup လုပ်ခဲ့တာအဲ့တော့ကျွန်တော်တို့ဒီမယ်ဒီဟာ backup ထဲကိုဝင်မယ်ခုနကကျွန်တော် folder လေးသုံးလို့ရှိရအဲ့တော့ icon လေးကိုကျွန်တော်တို့ copy ခုမယ်ပေါ့အမှန်ချင်းချစ်လိုက်မယ်ပြီးရင်ကျွန်တော်တို့ move ကနေပြီးတော့ copy ကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ဘယ်ထဲမှာပြန်ထဲမှာတော့ဆိုတော့ဒီ back လေးကိုပြန်ပြီးတော့ back ကိုပြန်နှိပ်လိုက်ပေါ့ back ကိုနှိပ်မယ်ပြီးရင်ကျွန်တော် internet share storage ဖုန်းထဲကလုံးဝအသစ်ဖြစ်သွားပြီဘာမှမရှိတော့ဘူးဝယ်တဲ့အတိုင်းနဲ့တော့ paste နှိပ်လိုက်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီ PDF file ရောက်ပြီအဲ့မှာတစ်ချက်ပြောစရာရှိတာကျွန်တော် contact က file ပဲရောက်သေးတာကျွန်တော်တို့ဟိုထဲမှာ contact မမြင်ရသေးဘူးเนาะအဲ့တော့ contact ကိုဒီမဲ့ကျွန်တော်မြင်တာအောင်ပြရင်ကျွန်တော်တို့ဒီမဲ့ဆိုတော့ contact ထဲမှာကျွန်တော်တို့ nothing ဘာမှမရှိသေးဘူးပေါ့เนาะဘာမှမရှိသေးတော့ထည့်ခြင်းနေဆိုလွယ်လေးရဲ့ခုန file manager ကျွန်တော်ခုန IPCN file ကို import လုပ်ပါလားဆို okay နှိပ်လိုက်ပေါ့เนาะ import လုပ်ပါလား okay နှိပ်လိုက်မယ်ဟေးဆိုရင်တော့ကျွန်တော်ရဲ့ contact တွေဒီဖုန်းထဲမှာရောက်သွားမယ်ပေါ့နော်ခဏလေးစောင့်လိုက်ခဏလေးပဲစောင့်လိုက်ပါလာတာဆိုရင်ကျွန်တော်တို့ content တွေပြန်ပြီးတော့ပြန်လည်ရရှိသွားပြီဖြစ်ပါတယ်ပေါ့နော်ဒါပါပဲအဲ့တော့ဓာတ်ပုံတွေကလည်းကျွန်တော်တို့ခုန DCIM folder ကူးထည့်ပြီးပြီဆိုရင်တော့ဓာတ်ပုံတွေကလည်းဒီမဲ့ပြန်လည်ကျွန်တော်ရဲ့ဖုန်းထဲမှာရောက်ရှိသွားပြီဖြစ်ပါတယ်ဒါပါပဲအဲ့တော့အဓိကအနေနဲ့ကတော့ကျွန်တော်တို့Android phone တစ်လုံးမှာဖြစ်တဲ့ software error တွေကိုဖြေရှင်းခြင်းနဲ့တကယ်လို့ third party application ကြောင့် software ကြောင့်ဖြစ်တဲ့ပြဿနာတော်တော်များများဒီ factory reset ချခြင်းဖြင့်အားလုံးဖြေရှင်းနိုင်ပါတယ်ဒါပေမဲ့ဒီ backup လုပ်တာတွေ account တွေ sign out လုပ်တာတွေကတော့မဖြစ်မနေသိဖို့လိုအပ်ပါတယ်ဒါလောက်ဆိုရင်တော့ကျွန်တော်တို့ဒီ factory reset လုပ်တဲ့ကိစ္စလေးကိုအားလုံးရင်းနှီးသိကျွမ်းမယ်လို့ညွှန်လင်းပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ် Here we go.